ွယ်ဒီတို့ထောင်းလို့နိမအဆောက်ဆောက်အောက်ခလိုက်ကိုဒီကွာနေဒီတို့စခုနာဖူးတေလက်ခဆန်ကောဖော်ယောစုခမရအောင်အမရောစကောမိန်နောစခိစလာအဝေအစမင်တာအစခလိုက်လေအလာစအန်ဆာစဥစဒေစရထလေကတောင်းလို့စုကမိန်တာကမိန်နောလမဟောင်းပါလနာခီလာဝေကုမိန်လုံးမေယာစုဒါစုအီလေအကွေလို့တာအခါပါထုဆောလို့တာလက်စမင်တာဒေစခိစလာလဖာနောကဲလခုဘမူဒကမိန်ရောအချောစုဝါဒီအကွေဘနောပကထုဆောနေဖလောက်ချန်ပဖလုံးစုစခိစလာအဝေဘုတ်တလိုက်နောပကဘာအခုအဟာချန်ချဝေမွေယာပူယောဒီကနေဖလောက်ချန်ပါပဖလုံးစုဒီဒေအကွေထောက်လဲခန့်လီခိထုအိုကချင်စုဘကကြနောထုဆောခီလာဝေဘုတ်တလိုက်နောဤသောဆယုလေစဒခုတပလန်ခေါ်နဆုနတနေမာဟိမလာတာပဝေတီနိုင်ဟီလာလဖို့ခေါ်နော်ခြေလုံးဝေစပိုးစလလဖာရောပမှုပုလဖာအိုက်ဆုထံဝေလေခမရာခေါ်နော်လဲစတာခွီခီလာခေါ်နော်လောဤရောနော်ခုနလရာလောက်ဖောက်ထံစပိုးစလအရလဖာနော်လမိန်ပါလမိန်နော်မွဲဘူတို့လောအဲ့ဒီမှာကျွန်တော်တို့ကောင်းရင်ပါတယ်ကောင်းရင်လားကတ်စီစီနော်ဟုတ်တယ်နော်အေးကတ်စီစီဖြစ်တယ်အဲ့ဒါရှိချင်းမဲ့တာတိုးနဲ့တိုးပေါ့နော်အာတလုံးတဝဒီပေါ့ဖြစ်တယ်တဲ့အကြောင်းပေါ့တော့ဒါကြောင့်မို့ကျွန်တော်တို့ရှင်လူမျိုးကြီးဒီကောင်းရင်ကိုအတုံးကျုပ်ပြီးတော့မှဂုံပြုတ်ပြီးတော့မှကျွန်တော်တို့တယောက်နဲ့တယောက်တိုးနဲ့တိုးရှိချင်းမဲ့တာတလုံးတဝဒီဖြစ်တဲ့အကြောင်းကိုဘုံညွန်းခြင်းပဲဖြစ်ပါတယ်ဒီမှာကောင်းရင်ပါတယ်နော်နောက်အဲ့ဒီမှာခေါင်ရေပေါ့စပြီလို့ခေါ်တယ်ရှင်ကစပြီတယ်ကျွန်တော်စလို့ခေါ်တယ်ရှင်လူမျိုးတွေကအဲ့ဒါတက်စမ်းရေပေါ့ဖျားပေးတဲ့အဲမတည်သေးပေါ့နော်ရှင်ဦးဒီရှင်မစ်တွေကယူပြီးတော့မှပြုတ်လို့ထားတဲ့အီးရေပေါ့နော်တက်စမ်းရေဖျားပေးတဲ့ရေဒါခုအရှိတယ်နော်အဲ့ဒီမှာချက်ပါတယ်ကွာချက်ကငင်းချမ်းရေပဲဟုတ်လားတယောက်နဲ့တယောက်ငင်းချမ်းရေငက်လို့ချက်လို့တော့ပြန်နိုင်ပါစေပေါ့နော်နိုင်ဖို့တော့အကောတို့အဝေးမင်းအိုင်လို့မင်းအိုင်တော့လဲဆူဆူချက်ချာကိုဝန်ခုဖူတီတော့ဖောက်စတုစတာကမင်းလို့ရောင်းတော့ဇူလဖာကဘာအကောတာဒီရှောက်ရှောက်ကအခောက်ပြောင်းတော့လို့ရောင်းတော့ကိုဝေစပ်ပြေတီခောင်းရင်တော့ဒီနေ့ပရိုက်ပပအကဘုထံအထံအကတော့ဂိုင်းဝမအီကတိအကစံစန္ဒီနောဘစအိုက်စကွီဒဲစခိစလာထီလာလကတိတ်ပါအင်းဒီတိလာဒီပါဝေလောတိလာနောအခောက်ပြာအဝေလောက်ခီလာပိုင်လောစံစအောင်ထောင်းလုံးနောလိုင်လံဝေကောကောထံပေါ်ပိတ်ဝေလဲလာနောပူအံပူအောင်အထီအတုတည်နောလောလဲနိုင်ပေါ်တိလာလက်ပိမာခီထဝေနောမွဲထုကိုအမိခိုင်လောအခောက်ပြာနောစိုင်ဟုတ်ခောလောထုတ်စောဘူးအံဘူးအဝေဘိုးနော်လကထုတ်စောဝေလေစူစတဲ့စကားထော်လေးလဖာလောကချင်းစူအဝေနီးမေခုမေနော်လမဟောင်းပါစကားထော်လေးနီးမေခုမေအဝေလောအဝေချိန်ဖောစကားထော်လေးဒီစူစကားထော်လေးဒီကောစကားထော်လေးဘိုးတို့နော်အဝေဒါလောကဲပပလုံစူဘူးဒီလဖာရေပနေဖလာချံပါစုကစုမဝေကချင်းဒီထုတ်စောခီလာဝေတို့နော်ပပလုံစုဒါလေပကပါအိုက်ထုတ်စောပတိပတို့ဒီဘုတိလိုက်နော်ဖီထိုင်ပါခမမေနေစိတ်ကုတ်စိတ်တာပါကိုဒီကွာနော်လောအဆောက်ခိုင်ကိုဒီကွာဒီနေ